ပဲနော်နံပါတ်1 respect parents မိဘတွေကိုလေးလေးစားစားဆက်ဆံပါတဲ့မိသားစုမှာအရေးကြီးဆုံးကမိဘတွေပဲမိဘတွေကလည်းယိုသိလေးစားအောင်နေရမယ်သားသမီးတွေကလည်းမိဘကိုယိုသိလေးစားရမယ်တန်ဖိုးထားရမယ်မိဘတွေကိုပြုစုလုပ်ကြွေးရမယ်မိဘတွေကလည်းသားသမီးတွေကိုမေတ္တာလေးတွေပြန်ပေးရမယ်သားသမီးတွေကလည်းမိဘစိတ်ချမ်းသာအောင်နေရမယ်တချို့မိသားစုတွေကိုကြည့်ရတာအဲ့လိုမဟုတ်ဘူးမိဘမှမသိတတ်ဘူးမိဘကလည်းမိဘလုံးမနေဘူးတချို့ဆိုအဖေအမေတွေကိုပြန်ဆဲနေကြတာကိုတွေ့ရတယ်မိဘကလည်းသားသမီးတွေကိုပြန်ပြီးတော့ကြိမ်ဆဲအပြန်အလှန်လေးစားမှုမရှိကြတာကိုတွေ့ရတယ်ဒါလည်းမိသားစုကံဆိုးခြင်းရဲ့အကြောင်းတစ်ခုပဲနံပါတ်3 do good deeds ကုသိုလ်တရားတွေကိုမိသားစုလိုက်လုပ်ကြပါတဲ့ဒီအချက်ကိုလည်းသိကြစွာလုပ်တင်တယ်မိသားစုတွေအကုန်လုံးကံကောင်းစေဖို့ဆိုရင်ဘုရားတော်ကြောင်းတဲ့ကုသိုလ်တွေကိုလုပ်ရမယ်နေ့စဉ်ဆုံးလောင်းကုသိုလ်ယူရမယ်ဘုရားတရားတွေအကုန်လုပ်ကြရမယ်အလူတန်းတွေလည်းဝိုင်းဝန်းပြီးလှုပ်ဆောင်ရမယ်ကိုချင်းသီလတွေလည်းကောင်းအောင်နေကြရမယ်တချို့မိသားစုတွေကကုသိုလ်အရေးတွေကိုမေ့ထားတတ်ကြတယ်အိမ်မှာလက်တိတ်တယ်မိသားစုတွေရန်ဖြစ်ပြီးပြဿနာတွေတက်ကြရတယ်ဆိုတာဟာကုသိုလ်ကောင်းမှုတွေနည်းလို့ပဲဘုရားမရှိခိုးကြဘူးစွန့်မလာဘူးအကျင့်တွေလည်းမကောင်းကြဘူးတချို့ကြတော့မိဘကလုံနေရင်သားသမီးတွေကစိတ်မဝင်စားဘူးအလိန်နဲ့တော့လုံနေကြတဲ့သူတွေရှိတယ်တချို့ကြတော့မိဘကပါမလုပ်ဘူးဒါကြောင့်လည်းမိသားစုဟာအမြဲပြဿနာတွေဖြစ်ပြီးစိတ်ဆင်းရဲနေရတာပဲနော်နံပါတ်4